အခုရက်ပိုင်းတော့ကျွန်တော်ဟိုဖိုတိုရှုလေးရက်ဖြစ်ပါတယ်ဒါ Facebook ပေါ်မှာကိုယ်နဲ့လည်းနည်းနည်းဟိုဝေးနေတယ်အာကိုယ့်ရဲ့ဒါ fan intro ပေါ့နော်ဟိုဒါအိမ်မက်ဆောင်လာထဲအပိတ်လာတဲ့ပရိသတ်တွေတော့လည်းပြန်ပြီးတော့ဟောကိုစူးစမ်းရမယ်ဆိုတဲ့စိတ်နဲ့ဟိုတပုံလေးတွေတော့ပြန်ပြီးတော့ခက်ဆစ်စစ်လေးတော့ပြန်ရေးဖြစ်ပါတယ်ခင်ဗျာဟုတ်အခုတော့အဲ့ဒီကျွန်တော်ရဲ့မွေးနေ့ပုံလေးကနည်းနည်းလေးတော့ဟိုနည်းနည်းဟိုပြောစရာစကားလေးတော့ဖြစ်သွားပါဘောနော်အာကျွန်တော်ကတော့ဟို new ရိုက်တယ်ဆိုတာကတော့အဲကျွန်တော်ရွယ်ချက်ရှိပါတယ်အဲ့ဒီ new art မှာဆိုလို့ရှင်လေနိုင်ငံတကာမှာဆိုရင်erotic နဲ့ပေါ့နော်အဲ့တော့ဟိုဒီ artistic ဆိုပြီးတော့သူတို့နှစ်မျိုးရှိရယ်ပေါ့နော်ဒီ nude ကိုအာကျွန်တော်တို့ဘယ်လိုခေါ်မလဲ18 plus ရိုက်တဲ့ပိုင်းကဏ္ဍရှိအဲ့ဒါတသက်ပေါ့ဒါပေမဲ့erotic မဟုတ်ဘဲနဲ့ကိုကဒီ artistic ကျွန်တော်တို့အဲဒီ greek ပကြီးကား italian ပကြီးကားနော်ပြင်သစ်အဲ့သူတို့ရဲ့ culture တွေမှာဆိုလို့ရှင်လဲဟို paintings တွေမှာဆိုလို့ရှင်အဲ့လို nude art တွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒါလေးလည်းကျွန်တော်က inspire ဖြစ်ပြီးတော့ကိုဂရန်တော့အရင်တော့နားမလည်ပြီမဲ့ရိုက်ချင်တယ်ပေါ့နော်နောက်တစ်ခုကကျတော့ဒီကိုဗစ်ကာလအတွင်းမှာလည်းကျွန်တော်တို့မနေ့ပြန်ဆိုတော့မသိကြအောင်မနေ့ပြန်မှာကျွန်တော်တို့တစ်ခုခု anything can happen ဘာမှမဆိုဖြစ်သွားနိုင်တဲ့အချိန်မှာကိုကနေပြီးတော့ဒီလိုအချိန်မှာအကောင်းဆုံးပေါ့နော်ကိုလုံးချင်တာလေးကိုဒါကျွန်တော်ဒီ new art ကိုကျွန်တော်ရိုက်ချင်နေတာကြားပြီဒါပေမဲ့ဟိုဘလို့ရိုက်မှာလဲဘာရွေးချက်နဲ့ရိုက်မှာလဲဆိုတဲ့ message ပေါ့အဲ့တော့ကျွန်တော်အခုတက်30ပြည့်သွားတယ်ပေါ့နော်ကျွန်တော် milestone တစ်ခုဖြစ်သွားတယ်အဲဆိုတော့ထိတ်စီးပြောင်းသွားတဲ့အချိန်မှာကို့အတွက်ပြန်ကြည့်တိုင်းအမှတ်တရဖြစ်နေမဲ့ဟာလေးပေါ့နော်ဟုတ်တယ်တော်များတော့တချို့ကြတော့ positive feedback ကတော့များပါတယ်အဲတချို့ကြတော့လည်းဘယ်လိုပြောကြလဲဆိုတော့အဲ့လို six pack မရှိဘူးလို့ဘယ်လိုခေါ်မလဲသူတို့ထင်ထားတဲ့ပုံစံမဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော်ကဒီလူတိုင်းမှာတော့body shaming အလုပ်ခံရမှာပါပဲဟိုအနေနဲ့အများပါတော့အခုလို online ခေတ်ကြီးမှာဟို body shaming လုပ်ရတာအရှမ်းကိုလွယ်ပါတယ်ယောက်ျားလေးပဲဖြစ်စေမိန်းကလေးပဲဖြစ်စေလူတယောက်ရဲ့ခန္ဓာကိုယ်ကြည့်ပြီးတော့ကျွန်တော်ဝေဖန်ကြဖို့ဥမာအသားဖြူတယ်ရောအသားမဲတယ်ရောဇပင်ကောက်တယ်ဇပင်ဖြောင်းတယ်အသားအစရှိသဖြင့်အရက်ရှည်တယ်အရက်ပူတယ်ဆိုတော့ကျွန်တော်တို့ဒီ body shaming လုပ်တဲ့ဟာတွေကနေတိုင်းမြင်နေရတယ်ဆိုတော့ကျွန်တော်အနေနဲ့ဒီဟာတွေကိုအဲ့လိုမျိုးဒီ negative တွေကို positive အနေနဲ့ပြောင်းဖို့ကျွန်တော်ဒီလိုရိုက်တယ်ဆိုတော့ကျွန်တော် confidence ရှိလို့ကျွန်တော်ခဏကိုလှရတယ်ဆိုတော့ရိုက်တာမဟုတ်ဘူးကျွန်တော်ခဏကိုကျွန်တော်မလှဘူးဆိုတော့ကျွန်တော်သိတယ်ဒါပေမဲ့ဒီလူတွေပြောကြရဝေဖန်ကြရတဲ့ဟာကိုကျွန်တော်ဟိုဘောနော်ဟို positive ပြောင်းတဲ့အနေနဲ့ကျွန်တော်ရိုက်တာပါအဲ့တဘောပါပဲဟုတ်ပြီးတော့လူတိုင်းကိုလည်းရိုက်ရမယ်လို့ကျွန်တော်မပြောဘူးဒါကတော့ရိုက်ကိုယ်ခဏကိုကိုယ်သာပိုင်တဲ့အတွက်ဒါကိုဘလို့လောက်အောင်လဲဆိုတော့ဒါကိုယ့်ရဲ့အပိုင်ပေါ့နော်ဟုတ်ကဲ့ပါ Ziki နဲ့ရိုက်တဲ့အခါမှာဘလို့အမှတ်တရရရှိလဲဆိုတော့သူနဲ့ရိုက်ချင်နေတာကြားပြီသူရဲ့ဒီပုံနေဆိုလို့ရှိရင်လေ folk italia ပေါ့နော်ကျွန်တော်တို့ဒီပြောပြောရမယ် american folk တကူတကယ်ကို artistic ဖြစ်တဲ့ folk italian folk မှာသူရဲ့ features တွေအောင်ပါတယ်ဆိုတော့မြန်မာလူငယ်တဲကတယောက်ဖြစ်တဲ့အနေနဲ့အရန်ကိုဂုဏ်ယူစရာကောင်းတယ်ဆိုတော့သူရဲ့ fan တယောက်လည်းဖြစ်တဲ့အပြင်ပေါ့နော်ကျွန်တော်ကစိုးရိမ်တာသူရိုက်ပေးပါမလားပေါ့ဆိုတော့ဒါပေမဲ့အရန်အဆင်ပြေတယ်ရိုက်လိုက်ရတဲ့အချိန်မှာအခန်းထဲမှာလည်းကျွန်တော်နဲ့စီကီနဲ့နှစ်ယောက်တည်းရှိရပါတော့ဒီ photographer နဲ့ကျွန်တော်နဲ့ဆိုတော့ကျွန်တော်အဲ့ makeup artist တွေနောက်တခြား stylist တို့လို့လူတွေအများကြီးရှိလို့ရှိရင်တခြား professional models တွေလို့ကျွန်တော်ကအဲ့လိုချွတ်ဆိုမချွတ်ရဲချွတ်နိုင်မှာလည်းမဟုတ်ဘူးဆိုတော့သူနဲ့နှစ်ယောက်တည်းပဲဆိုတော့အစားတော့နေတော့ရှက်တာပေါ့နော်အဲ့ဒီအရှိမအင်ကြီးနဲ့ရိုက်တဲ့ပုံကတော့ AC ပဲပါမှဖြစ်ဒါပေမဲ့နောက်အင်ကြီးအဲ့လိုနောက်ဆုံးအဲ့လိုကျွန်တော်အချိန်လေးကလည်းအမှန်နည်းနည်းဟိုနောက်အချိန်ကကုန်တော့မယ်ပေါ့နော်ကျွန်တော်အချိန်လေးငှားထားတာ studio ကလည်းဆိုတော့အဲ့တော့ကိုရှက်နေလို့မဖြစ်ဘူးပေါ့နော်ဆိုတော့ okay အဲ့ကိုပါတော့ပြန်စဉ်းစားအောင်ငါဘာကြောက်ဒီဟာကိုကြိုက်တာလဲဆိုတော့ EU ချက်ကိုကိုပါတော့ပြန်စဉ်းစားပြီး confident ပြန်ယူပေါ့နော်ပြီးတော့ तू ကလည်းအရန်ဟို ethic ကောင်းတဲ့တပုံစီရတယောက်ဆိုတော့ကိုရိုက်တဲ့ရိုက်ပေးလိုက်တဲ့လူကလည်းကိုကသူ့ကိုယုံကြည်ဖို့လည်းအရေးကြီးတယ် तू ကလည်းကိုကိုယုံကြည်မှအဲ့တော့နှစ်ယောက်စကလုံးကအဲ့လိုမျိုး trust နဲ့ပေါ့နော်အဲ့လိုလို့ရမှာမဟုတ်လို့ရှင်ကိုကသူ့ကိုရိုက်နေတဲ့အချိန်မှာငါရဲ့တပုံလေးဥမာ raw file လေးပဲဖြစ်ဖြစ်ဟို internet မှာမပြောင်းသွားလေမလားအဲ့လိုမျိုးသူ့ကိုကတောက်ဖြစ်နေတယ်တန်တရားတွေနဲ့ဖြစ်နေရဆိုလို့ရှင်ကိုလည်းသူနဲ့အဲ့လိုလုပ်ရတာအဆင်မပြေသူကလည်းကိုအဲ့လိုတနောင်တတမဖြစ်ဘူးဆိုတာသိနေရဆိုလို့ရှင်သူလည်းအကောင်ဆုံးရိုက်ပေးနိုင်မှာမဟုတ်ဘူးပေါ့နော်ဆိုတော့ဒါကတော့အပြန်အလှန်အဲ့လိုတောင်းတဲ့တယောက်ဟို mutual respect နဲ့ understanding နဲ့တွားခဲ့တာပါဟုတ်မရှိဘူးမရှိဘူးဆိုတာကျွန်တော်ကဟို new model လည်းမဟုတ်ဘူးလေပြီးတော့ new art ဘယ်လိုခေါ်မလဲတခြားအခုဒီ model boy တွေရှိရဒီမြန်မာနိုင်ငံမှာဆိုလဲသူ muscle တွေသူတို့အရန်နေမိုက်တယ်သူတို့ gym နေတိကျ train ဆော့ထားတဲ့ဟို models တွေရှိရကျွန်တော်ကသူတို့လိုလဲ body ရတယ်မလှအောင် six pack လည်းမရှိဘူးပြီးတော့ခနာကမှလည်းအဲ့လိုပိန်တဲ့နေရာပိန်ဖောင်းတဲ့နေရာဖောင်းဆိုတော့အဲ့လိုမျိုးကြစ်လက်မနေဘူးပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဒီဟို underwear model လေးလုပ်လို့မရအောင်ဆိုတော့တည်ရအားကြောင့်မလို့ကိုယ့်ဘာသာကိုအမှတ်တရဖြစ်အောင်ပြီးတော့မနေ့ပြန်ဆိုတာမတည်ကြတဲ့အတွက်
ကိုလှုပ်ချင်တာလေးကိုကိုလှုပ်လိုက်တာပေါ့နော်ဟုတ်အမေကတော့ပထမအစကသူ့ကိုအဲ့ညာတင်ငန်းလေးတော့ပြောလိုက်သေးအမေလို့သားဟွာအဲ new art လေးတကူသားတင်စရာရှိတယ်လို့ဆိုတော့အဲ့နဲ့ဟောအမေကနည်းနည်းစိုးရိမ်တာပေါ့နော်အဲ့ဘလို့ new art တုံးဘလို့ကိုလုံးကြီးနဲ့လာဆိုတော့အဲဟုတ်တယ်လို့ဒါပေမဲ့အမေမပူနဲ့လို့ဟိုဟို artistic ဖြစ်ဖြစ်ရိုက်ထားပါတယ်လို့အနုပညာဆန်းဆန်းအကောင်းဆုံးရိုက်ထားပါတယ်ပေါ့နော်ဆိုတော့ဟဲ့နင်းနဲ့ပို့ပေါ့အပြောခံရမယ်နော်ဘာလို့လုံနေရလဲဘာညာသားလဲ तू ဆိုးရိမ်နေပေါ့နော်ဒါပေမဲ့ပုံတင်ပေးလိုက်တဲ့ချိန်မှာတော့ तू ကအဲ့လိုကြည့်ပြီးတော့ဟာ तू တော်တော်ကြားတယ်ပေါ့ artistic ဖြစ်တယ်ပေါ့နော်ဆိုတော့ तू ကသူ့အနေနဲ့တော့ဘာမှအကြည့်မကြီးတော့မရှိပါဘူးဟုတ်ပြီးတော့ကျွန်တော်လူတွေဆိုတာမွေးလာတဲ့ကကျွန်တော်တို့ဒီ birthday suit နဲ့မွေးလာလीเนาะဒါကျွန်တော်တို့အခုကိုဒါချစ်တက်ဖို့အတွက်ဒီ theme လေးကတော့ကျွန်တော်တို့ကျွန်တော် remind လုပ်နေတာပေါ့ဒါဆိုကျွန်တော်အနေနဲ့တစ်နှစ်မှတစ်ခါပုံမှန်တော့အဲစိတ်ကူးရအောင်ရိုက်မယ်ပေါ့เนาะမွေးနေ့ကိုတော့ဒါပေမဲ့နှစ်တိုင်းလည်းလို့နှုတ်ကြည့်တော့မရိုက်ချင်ဘူးဒါပေမဲ့ကိုအတွက် personal ဖြစ်တဲ့ဒီ theme လေးကိုကျွန်တော်စဉ်းစားပြီးရိုက်မှာပါဟုတ်ကျွန်တော်ရဲ့ဒီလက်တဆုပ်စာပေါ့เนาะဒါအဲပင်္ဂလီပေါ့နော်သူတို့လည်းကျေးဇူးအများကြီးတင်ပါတယ်အာကျွန်တော်အနေနဲ့ပေါ့နော်အဲစုံဒီရောက်အပေါ်မှာအဲ့လိုမျိုးအမ်တတောင်တတန်မဖြစ်မှုများဖြစ်စေခဲ့ရဆိုလို့ရှိရင်လည်းကျွန်တော်ကတော့အဲအယူရချက်တော့မရှိပါဘူးလို့ကျွန်တော်ရဲ့ဒီခံယူချက်တစ်ခုတည်းကဒါကိုခဏကိုချစ်ဖို့ကိုအသက်ကိုတမိုးထားဖို့ကျွန်တော်အခုအသက်ရှင်နေတဲ့အချိန်မှာအခုဒီကိုဗစ်ကာလကြီးအတွင်းမှာကျွန်တော်တို့နဲ့ချစ်တဲ့လူတွေနော်ကျွန်တော်တို့အရင်းနှီးဆုံးလူတွေလည်းတဖြည်းဖြည်းနဲ့အဲ့လိုအမ်ဒီကိုဗစ်နဲ့ပဲဆုံးပါသွားကြတာပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်အနေနဲ့ဒါတင်ငန်းစာတို့ရလိုက်တာဒီအချိန်မှာကိုအသက်ရှင်နေသေးတယ်ခြေလက်အင်္ဂါဆုံတယ်ကျန်းမာတယ်ဒီဟာတခုကိုကျွန်တော် celebrate လုပ်တဲ့အနေနဲ့ကျွန်တော်ရိုက်တာပါလို့ဒါကျွန်တော်ရဲ့ပေးချင်တဲ့ message ပါပဲအဲ့တော့လူတွေကမေးကြတယ်ဘာလို့ရိုက်တာလဲဆိုရင်ချင်တော့အဲ့ဒါကျွန်တော်ရဲ့ message ပါပဲခင်ဗျအဲ့တော့ဒီ covid ကာလအတွင်းမှာအကုန်လုံးကျန်းမာအောင်နေပါအကုန်လုံးကျန်းမာတဲ့အစားအစာတွေစားပါပြီးလို့ရှိရင်စိတ်ကိုလည်းအကောင်းဆုံးအကြည်လင်ဆုံးဖြစ်အောင်နေပါလို့အဘီနောက်ထပ်ရိုက်ဖို့ရှိလားဆိုတော့ကျွန်တော် professionally တော့ရိုက်ဖို့မရှိပါဘူးအာပတ်စံဘလောက်ပြီးပြီမရိုက်ပါဘူးခင်ဗျာဟုတ်ကဲ့ပါရိုက်လည်းမရိုက်ရဲပါဘူးတသိလည်းမရှိပါဘူးဆိုတော့ဒီလိုမျိုးဒါကိုယ့်ရဲ့အမှုပညာဟိုဘယ်လိုခေါ်မလဲဒီကျွန်တော်သွားခြင်းနဲ့လိုင်းရတက်တက်ပေါ့နော်ဒီလိုမျိုးဒီ art ကိုလောက်တာတက်တက်ဖြစ်တဲ့အတွက်ဒါတော့ကျွန်တော်ကတော့တက်မှာတခါမှတ်တရမလို့ပါခင်ဗျာဟုတ်ကဲ့